ကျွန်တော်နားလေရ brother လို့ပဲကျွန်တော်လည်းဒီဖုန်းစုပ်လေးနဲ့ပဲအခု video editing လုပ်နေရတာပေါ့နော်ဆိုတော့ okay HD မှာရောက်နေတဲ့အချိန်ကျွန်တော်ဘယ်လိုမျိုးဒီဟာကိုဖြတ်ကျော်ခဲ့လဲဒီဟာကိုကျွန်တော်ဘယ်လိုမျိုးရအောင်လုပ်ဖြစ်မယ်ဆိုပြီးတော့ mindset နဲ့ကြောင်းရလဲဆိုရလေး share လုပ်ပေးခြင်းနဲ့ဟုတ်တယ်ကျွန်တော်ကဖုန်းလေးနဲ့လုပ်နေတာတခြားအကိုတွေလည်းကျွန်တော် PC ရမရှိဘူးတကယ်ကောင်းတယ်တင်တန်းတွေလည်းမတက်နိုင်ဘူးဆိုတဲ့အချိန်မှာကျွန်တော်လည်းရောက်ခဲ့တယ်ရောက်နေတဲ့အချိန်မှာကျွန်တော်ဘယ်လိုမျိုးလုပ်လဲဆိုတော့ brother လို့ပဲကျွန်တော်လည်း video editing လုပ်နေရဲစားလုပ်ဖို့အတွက်လေ့လာတဲ့အချိန်မှာဘာဖြစ်လဲဆိုတော့ကျွန်တော်ဖုန်းဝယ်တဲ့ခါကျကျွန်တော်ရွေးမို့တက်ကြောင်မလို့ကျွန်တော်တချင်းနားထောင်လို့ရရင်ပြီးရောဆိုပြီးဖုန်းလေးဝယ်ထားတာပေါ့နော်ဖုန်းကဘာဖြစ်လဲဆိုတော့ RAM 2ပဲရှိတယ်အဲ့လို RAM 2ပဲရှိတဲ့ဖုန်းလေးကလက်ထဲမှာကျွန်တော်video editing လုပ်ဒီ align motion ကိုထည့်လိုက်ရတယ်တော့လေးသွားတယ်ဖုန်းအဲ့ညောင်ပဲဆိုတော့ကျွန်တော်လည်းစင်မပြေတော့ပါဘူးကွာငါလုံးလို့မရနိုင်တော့ပါဘူးကွာဆိုပြီးကျွန်တော်မလုပ်ဘဲနဲ့ပစ်ထားလိုက်တယ်ပေါ့နော်အဲ့မှာဘာဖြစ်လာလဲဆိုတော့အရန်မိုက်တဲ့ဒီအကိုရဲ့ video editing တွေတွေ့လာကျွန်တော်အရန်ကြိုက်တဲ့ video editing တွေတွေ့လာသူတို့ PC နဲ့ကြောနေတယ်တချို့ကြောက်လေကျွန်တော်ချင်တာဟောနော်ဒီလားသူတို့အဲ့လိုကျွန်တော်ချင်တဲ့အဲ့လိုအကိုကြီးလည်းရှိတယ်ဒါပေမဲ့ကျွန်တော်ရန်သဘောကျတဲ့ senior တွေ့လာဘာဖြစ်လဲဆိုတော့ okay ကျွန်တော်ဒီလိုတွေးလိုက်တယ် yeah ကျွန်တော် PC ရေတကယ် channel နဲ့တင်တန်းတွေတက်နိုင်လို့ဒီမျိုးအတစ်တွေလုံးနိုင်တယ် yeah လက်ခံတယ်ဒါပေမဲ့ငါအနေနဲ့ဆိုရင်ငါဒီခုဖုန်းနဲ့ငါရအောင်လုပ်ပြမယ်မင်းလည်းလုံးနေ motion graphic လားရတယ်ငါဖုန်းနဲ့မရအောင်ငါကြံပြမယ်အခုငါရောက်နေတာငရဲမင်းတို့ရောက်နေတာလက်ပြီမှာ spare ထားပါဆိုငါငရဲမှာငါရအောင်ခေါ်ပြမယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ mindset ကကျွန်တော်စီဝင်လာmindset ကဝင်လာတဲ့အချိန်မှာ okay မင်းတို့လုပ်တယ်မင်းတို့လည်းလုပ်ငါလည်းငါဘက်ကငါဖုန်းနဲ့ငါရအောင်လေ့ကျင့်မယ်ဖုန်းနဲ့ငါရဲ့ဒါကိုမရအောင်ငါလုပ်မယ်ငါမှရှိနေတာဖုန်းနဲ့ပဲငါရအောင်လုပ်မယ်ပြီးတော့ဗာလဲဆိုတော့မင်းတို့လည်းဒီ editing ကိုဒီရှင်တဲ့အခါကျရင် wowမိုင်းလိုက်လားဆိုရဲဟာမျိုးတောင်းမလဲမင်းတို့လည်းအဆင်ပြေနေရဲဆိုရဲဟာမျိုးဖြစ်အောင်ငါလုံးပြမယ်ဆိုရဲအဲ့လိုဘယ်လိုပြောမလဲ ego ပဲပြောလို့ရလားဒီလိုအဲ့လိုမာနလို့ပဲပြောလို့ရလားတော့မသိဘူးပေါ့နော်အဲ့လိုမျိုးပုံစံမျိုးကဝင်လာတယ်ဗျာဘယ်ကနေဝင်လာလဲဆိုတော့ကျွန်တော်လည်းမမိရောအဲ့တော့ကတော့အဲ့လိုဂျားထဲမှာ case တစ်ခုဖြစ်ခဲ့သေးရပေါ့နော်ကျွန်တော်လာပြီးတော့လိမ့်နာလာကျွန်တော်ပဲလာပြီးတော့လို့နှိမ်လာလားမလားတော့မသိဘူးအဲ့လိုဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်အရင်စိတ်ကပေါ်လာပါတော့ okay ရရင်မင်းလည်းငါလည်းရအောင်လုပ်ပြမယ်ဆိုရတာပြောနော်မင်းတို့ PC ရှိနေတဲ့ channel ကငါအေးငါဖုန်းနဲ့ပဲငါကြမ်းပြမယ် okay မင်းတို့လက်ပြီးကြမှာ easy ပြောနေရတယ်ငါဖုန်းနဲ့လေငါရဲကြမှာငါရအောင်ခေါ်ရမယ်ပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးနဲ့အဲ့လို mindset မျိုးနဲ့ပေါ့နော်ဒါအနေနဲ့အစွမ်းရောက်နေလိမ့်မယ်ဒါပေမဲ့အဲ့လို mindset မျိုးနဲ့ကျွန်တော် RAM 2 phone နဲ့ကျွန်တော်ရအောင်လုပ်ခဲ့ကျွန်တော် RAM 2 phone နဲ့ကနေပြီးကျွန်တော်နောက်ထပ်ဘယ်တော့မှပြောင်းလဲဆိုတော့ကျွန်တော်ဆက်လုပ်နေချင် income မရအောင်ဗျာအဲ့လိုဘယ်တော့မှပြောင်းလဲဆိုတော့လွန်ခဲ့တဲ့တစ်လကျော်လောက်ကမှပေါ့နော်အခုဒီဗီဒီယိုရိုက်ပြီးတော့တစ်လကျော်လောက်ကမှကျွန်တော်ဖုန်းလေးအသစ်ဆောက်ရတာကျွန်တော်လည်းအခုချိန်ဒီဖုန်းနဲ့ပဲလုပ်နေတော့မယ်ကျွန်တော် PC ရမရှိ laptop ရမရှိဘူးပြောချင်တာကျွန်တော်လိုမျိုးရောက်နေတဲ့လူတွေလည်းဒီဗီဒီယိုကြည့်နေလိမ့်မယ်ဆိုတော့ပြောချင်တာ resource ကအဓိကမကျသေးဘူးပေါ့နော်အခုစကားလုပ်နေတဲ့အချိန်မှာ resource ကအဓိကမကျဘူးဘာကျလဲဆိုတော့ကိုရအောင်လုပ်မယ်ဆိုတော့ mindset ကအဓိကကျတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အဲ့လိုငရဲချားမှာဂေါ်နိုင်နေရဆိုရင်ကျွန်တော်လက်ပြည်ကိုရောက်တယ်တကယ် PC ကောင်းရင်လည်းလုပ်ရမယ်ဆိုရင်သူတို့ထပ်ပိုတာသွားကျွန်တော်နားလဲတာတော့မသိဘူးเนาะကျွန်တော်အဲ့ငရဲချားအောင်ရအောင်ခေါ်နိုင်တယ်ဆိုရင်ကျွန်တော်လက်ပြမှာကြာရင်လည်းမခေါ်နိုင်စရာအကြောင်းမရှိတော့ဆိုတော့ပြောချင်တာဒါက motivate ရလို့လည်းပြောလို့ရတယ်ကျွန်တော်လုပ်ခဲ့ရတာတခုလည်းပြောရတာလို့ဖြစ်လို့ရတယ်နည်းနည်းတော့အဆုံးရောက်နေလို့ပေါ့နော်ဆိုတော့ဒါလေး share လုပ်ပေးခြင်းပါကျွန်တော်လာပြီးဖြစ်ပါတယ်